ယထာအောင်မှာသားကိုဖတ်ပြီးအသက်ရှင်နိုင်ခဲ့တဲ့ဖခင်မင်္ဂလာပါယနေ့အတွက်လူမှုကွန်ရက်များမှာအလွန်ပြန့်နှံ့နေသောသဲထိတ်ရင်ဖို့ဖြစ်ရတစ်ခုကိုတင်ပြလိုက်ပါတယ်သားဖြစ်သူကိုကယ်ဆယ်ဖို့ယထာအောက်ထဲခုန်ချခဲ့တဲ့ဖခင်တူရဲ့ဖြစ်ရဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာဖြစ်ပွားခဲ့တဲ့ဒီဖြစ်ရအတွင်းဖခင်တူဟာယထာလန်းကြားတဲ့ပြုတ်ကျသွားတဲ့တစ်နှစ်အရွယ်သားငယ်ကိုကယ်ဆယ်ရန်တုံဆိုင်မနေပဲကိုယ်တိုင်လိုက်ခုန်ချခဲ့ပါတယ်အချိန်တချို့အတွင်းယထာတွဲ၈ခုအထိသူတို့အပေါ်ကဖြတ်တန်းသွားခဲ့ပြီးသားအဖနှစ်ဦးဟာတန်းလန်းကြားရှိနေရလွတ်လေးထဲမှာပြားကပ်နေခဲ့ကြပါတယ်။ကံကောင်းစွာနဲ့ပဲဖခင်နဲ့ကလေးနှစ်ဦးစလုံးမှာပြင်းထန်သောဒဏ်ရာများမရှိပဲအသက်ရှင်ကြံ့ရစ်နိုင်ခဲ့ကြပါတယ်။ဖြစ်ရအပြီးတွင်အနီးရှိလူများကအပြေးအလွှားသွားရောက်ကူညီခဲ့ကြပြီးမိသားစုတစ်ခုလုံးကိုဘေးကင်းစေခဲ့ကြပါတယ်။သက်ဆိုင်ရာအာဏာပိုင်များကတော့ဖခင်၏ရေးရင်မှုကိုချီးကျူးတော်လဲရွေ့နေသောယထာပေါ်မှာအတက်အဆင်းပြုလုပ်ခြင်းကိုလုံးဝရှောင်ကျဉ်ရန်တတိပေးထားပါတယ်။ဒီဗီဒီယိုဟာလူမှုကွန်ရက်များပေါ်မှာအလွန်ပြန့်နှံ့နေပြီးဖခင်ဖြစ်သူကိုသူရဲကောင်းအဖြစ်အများပြည်သူကချီးကျူးနေကြပါတယ်။ယခုသတင်းကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်